Alo mẹ mình là bà. Cho đi nè mà bà nó riêng mì xí xa ngà lông lì cho rô. Nó, yu xa lô lì phiêu chì yào. Yu xa lô phiêu mà gà cho rô ăn lô chú lì nè. Chà lò xanh chì chì mà bà nó. Đi gong gà cho rô đi gu ghê thê mà tui chà lè lì đi u. Cho rô tỏa thao chì chì mà bà nó. Ở bì đi lô yên đi ghê lô mê xuê rô gà bà nó. Yu xa lô chà nì khê rê xo yên cho rô. Nó, đi rê gà wài nì lì nè yên rô xanh chì lại. Rê gà wài nì nè mà yà khê vù xô mà. À khu đi bì yu lì u. DVD လေးအတိုင်းဆက်လုပ်ပါတော့အဲကျွန်တော်တို့အရင်တစ်ခေါက်တော့ကကျွန်တော် DVD တစ်ခေါက်ဝိုင်းနီးနဲ့လုံးလို့ရခဲ့တဲ့လုံးတွေရှိတယ်နော် recovery နီးနဲ့မရတဲ့လုံးတွေလည်းရှိတယ်အဲဒါကြောင့်မလို့ကျွန်တော် DVD လေးကိုထပ်လုပ်လိုက်ပြီးချင်းဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆို Realme C3 recovery နဲ့မရခဲ့ဘူးဆိုရင်တော့ကျွန်တော်တို့ဆက်လေးဖွင့်ပေးပေါ့လို့လာပေါ့နော်ဆက်လေးဖွင့်ပေးလိုက်ဆက်လေးဖွင့်ပြီးတော့ကျွန်တော်တို့နော်ဒီစာကနာအောက်လေးတစ်ချောင်းတော့ကျွန်တော်တို့ဆောင်းထားလိုက်မှာပေါ့နော်စာကနာအောက်လေးတစ်ချောင်းဆောင်းထားမယ်အဲ့ဒါပြီးရင်ကျွန်တော်တို့โอเคအဲ့ဒါဆိုရင်ကျွန်တော် Google Chrome ထဲကိုသွားမယ် Google Chrome ထဲကိုသွားပြီးတော့ကျွန်တော်တို့ Realme ပေါ့နော်အဲ Realme C55 ပေါ့နော် C55 ကိုကျွန်တော်ချက်လောက်ကြည့်ကြည့်လိုက်မယ်เนาะအဲ C55 အဲ JSM မီလာ website ကပဲပေါ့နော်အဲသူရဲ့2020ကွက်ကွန်ပေါ့နော်ကွက်ကွန်တခါတည်းကျွန်တော်တို့ဒီเนาะအဲ test point လေးပါကြည့်ကြည့်လိုက်မယ်နော် test point test point ကကျွန်တော်ဓာတ်ပုံထဲမှာတက်ကြည့်ကြည့်မယ်ဆိုရင် test point ကပဲနားလေးမှာရမလဲဆိုတော့ဒီပုံလေးချက်ကြည့်ကြည့်လိုက်မယ် okay အဲ့တော့ဆိုရင်ကျွန်တော်တွေ့ပြီเนาะအောက်ဆုံး2 point ဟုတ်ပြီအဲ့တော့ဆိုရင်ကျွန်တော် unlock tool လေးကိုကျွန်တော်ဖွင့်လိုက်မယ်နော်အလောက်ထူလေးကိုဖွင့်ပြီးတော့ကျွန်တော်တို့ Realme ကကျွန်တော်တို့ Oppo line ထဲက Oppo ဘက်ကပေါ့နော် Oppo ဘက်ကဆိုတော့ကျွန်တော်တို့နော်အဲ C 55ပေါ့နော်ဟုတ်ပြီ C 55ကျွန်တော်တွေ့ပြီနော်ဟုတ်ပြီအဲ့ဒါဆိုရင် battery stack ကိုနှိပ်မှာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ touch point လေးထောက်ပြီးလိုက်မယ်နော် okay အဲ့ဒါဆိုရင်ကျွန်တော်ကြိုးလေးထိုးပြီးလိုက်မယ်နော်ကျွန်တော်ကြိုးလေးထိုးဖို့အတွက်ကိုကျွန်တော်เนาะကြိုးလေးတစ်ချောင်းကိုဒါမှာထိုးထားတယ်ထိုးထားပြီးတော့ကျွန်တော်ဒီတိုင်းလေးเนาะခေါင်းအပေါက်လေးကိုကျွန်တော်နည်းနည်းချိန်ထားမှာပေါ့နော်ချိန်ထားမယ်ချိန်ထားပြီးတော့ကျွန်တော်ဒီညာလေးကိုเนาะဆက်လေးပိတ်ဖို့လိုတယ်ပရီဆော့ကက်လေးချက်ဖြုတ်လိုက်မယ်เนาะဆက်လေးပိတ်မယ်ဒီညာလေးထောက်ထားမယ်เนาะဒီညာလေးထောက်လိုက်မယ်ကျွန်တော်ထောက်ပြီးတော့เนาะထောက်ပြီးတော့ကျွန်တော်ဒီမှာထောက်ထားမယ်ထားပြီးတော့မိပြီးလောက်ပြီဆိုရင်ကျွန်တော်ကြိုးလေးပြထိုးလိုက်မယ်နော်โอเคအတန်လေးတော့ကြားလိုက်တယ်အတန်လေးကြားလိုက်တယ်ဒန်းလေးသွားနေတာတွေ့တယ်နော်အဲ့ဒါဆိုရင် device manager လေးမှာကျွန်တော်တစ်ချက်ချက်တစ်ကြည့်ကြည့်မှာပေါ့နော်ဒီ device manager မှာဒီပေါ့မှာပေါ့နော်ဒီပေါ့မှာပေါ့โอเคကိုတော့ရှင်းမှုတက်တယ်နော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဒန်းလေးလည်းသွားနေတာတွေ့တယ်ကျွန်တော်တို့ alpha ဘီ alpha ဘီပါနေခဲ့တယ်ဆိုရင် alpha ဘီပါတစ်ခါလည်းခြာခဲ့လို့ရမယ်နော်အဲ့တော့ဆိုရင်ကျွန်တော်ဒီ process ကပြီးသွားပြီပေါ့နော်အဲတစ်ခေါက်ပြီးသွားပြီဆိုရင် correction mode ကသူ့ကို auto ပြန်ထွက်သွားတယ်အဲ့ဒါဆိုရင်ကျွန်တော်ကြိုးလေးဖြုတ်မယ်ကြိုးလေးဖြုတ်ပြီးတော့နော်ဆက်လေးဒီဆက်ရက်လေးကြော်ပြီးရမှာပေါ့နော်ဆက်ရက်လေးကြော်တဲ့အချိန်ကိုကျွန်တော်တစ်ချက်လောက်ဆောက်လိုက်မယ်နော Okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာတော့ဒီနေရာရောက်လာခဲ့ပြီဆိုရင်တော့ကျွန်တော်တို့ဘာမှထွေထူးလုပ်စရာမလိုကျွန်တော်တို့ alpha v ဆိုရင်လည်း alpha v ကြာနေခဲ့တယ်ဆိုရင် Google အကောက်ကြီးအရင်တုံးခဲ့တဲ့ Google အကောက်ကြီးပြန်တောင်းနေခဲ့တယ်ဆိုရင်လည်းကျွန်တော်တို့เนาะအခုဒီတိုင်း alpha v လေးတစ်ချက်လောက်နှိမ့်လိုက်မယ်ဆိုရပါတယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ဒီတိုင်းလေးဆက်ကြော်သွားလိုက်မှာပေါ့เนาะဟုတ်ပြီနှိမ့်နဲ့ဆက်ကြော်သွားမယ်ကျွန်တော်တို့အမှန်ကြီးလေးပေးမှာပေါ့เนาะအမှန်ကြီးလေးပေးပြီးနှိမ့်ဆက်ကြော်မယ်နှိမ့်လေးနဲ့ဆက်သွားမှာပေါ့เนาะဒီတိုင်းလေး skipWi-Fi မချိတ်သေးဘူးထပ်ကြော်သွားမယ်နော်အဲ့ဒီတိုင်းလေးကျွန်တော်တို့နော်ထပ်ကြော်သွားလိုက်မယ်မိုးနှိပ်ပြီးတော့ကျွန်တော်တို့ချက်လောင်းနှိပ်မယ်နော်ဒီ password တွေပါတောင်းနေတဲ့မခတ်သေးဘူးပေါ့နော်ဒီနှိပ်ပဲဆက်ပေးသွားမယ်နော် guest star ကိုကျွန်တော်တို့ချက်လောင်းနှိပ်လိုက်မယ်နော်
ဆိုရင်ကျွန်တော်ဟောင်းစကရင်ပြန်ရောက်ပါပြီ။အဲဒါဆိုရင်ဒီယူဇာလော့လေးပြုတ်သွားပြီပေါ့နော်။ဟုတ်ပြီ။ဆုံးနည်းကြည့်ပြီးတဲ့တယောက်ချင်းစီတိုင်းကိုကျွန်တော်တို့ဒူဂျေဇူးတင်ပါတယ်နော်။အခုလိုမျိုးမိတ်ဆွေတို့ကဖုန်းပြုပြင်နေတယ်၊ရှော့ဝယ်ပိုင်းနေ၊ဟောက်ဝယ်ပိုင်းနေစိတ်ဝင်စားတယ်ပေါ့နော်။ဝါသနာပါတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးနှိပ်ခဲ့ပေ